ပါဆက်လက်ပြီးတော့တင်ဆက်ပေးမှာကတော့ market data ပဲဖြစ်ပါတယ်။ဥဆုံးအနေနဲ့ကတော့မြန်မာနိုင်ငံတော်ဘဟုဘဏ်ကနေနောက်ဆုံးရရှိထားတဲ့ယင်းညွန်နိုင်ငံသားငွေလက်လက်နှုန်းထားတွေကိုတင်ဆက်ပေးသွားပါမယ်။ American ဒေါ်လာကိုတော့မြန်မာငွေ 1,362 ကျပ်ပါ။ Euro ငွေ 1 Euro ကိုတော့ 1,592.6 ကျပ်ဖြစ်ပါတယ်။ Singapore Dollar ဒေါ်လာကိုတော့ 698.35 ကျပ်။ Sterling Pound တစ်ပေါင်ကိုတော့ 1,952.5 ကျပ်။တရုတ်ယွမ်ငွေတရံကိုတော့204.31 ကျပ်။ Malaysia Ringgit တရင်ကိုတော့318.18 ကျပ်နဲ့ထိုင်းဘတ်တစ်ပတ်ကိုတော့40.65ကျပ်တို့ပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါ။ဆက်လက်ပြီးတော့လည်းရွှေဈေးနှုန်းတွေကိုတင်ဆက်ပေးသွားပါမယ်။ရွှေဈေးကတော့အဖွဲ့ဈေးအနေနဲ့9,16,900ကျပ်ဖြစ်ပြီးအပိတ်ဈေးကတော့9,19,900ကျပ်ပဲဖြစ်ပါတယ်။နောက်ထပ်ဆိုရင်တော့13စီဈေးနှုန်းတွေကိုတင်ဆက်သွားပါမယ်။ဒီဇယ်ကတော့1လီတာကို665ကျပ်၊ Premium Diesel 1လီတာကို685ကျပ်Octane 92 ရော1လီတာကို680ကျပ်နဲ့ Octane 95ရော1လီတာကတော့915ကျပ်ပဲဖြစ်ပါတယ်။